အောင်ဆယ်နေဘာဖြစ်ချင်ဘာမှဖြစ်ချင်ဘူးဘာဖြစ်လို့ပြကောင်းလဲမသိသေးဘူးဘာဖြစ်ချင်လို့ဖြစ်ချင်မှမသိရင်ဖြစ်ချင်တယ်လို့ဖြစ်တာနော်ဟောဘာဖြစ်ချင်လို့ဖြစ်ချင်မှမသိရင်ဖြစ်ချင်တယ်လို့ဖြစ်တာဘဝငယ်ငယ်လေးတွေကချမ်းသာခြင်းဘာဖြစ်လို့ချမ်းသာကြတော့အဲ့တော့ရိုးရိုးလေးပဲမိဘတွေကိုတင်တော့တင်ထားနိုင်ကြလို့ဆိုရဲလူငယ်စိတ်ရှိတယ်ဒါပေမဲ့တေးကြလဲချမ်းသာခြင်းနဲ့ဆိုတဲ့ဟာရှိရိုးရိုးနေတော့မချမ်းသာဘူးဆိုတာဟောအမြဲတမ်းတွေးတယ်အဖေထမ်းတက်တာဟုတ်ပါထေးကြိုတွေကိုစီဖြစ်အောင်လုပ်ရင်လို့ချမ်းသာတော့တယ်ဘာလို့စီရသေးကြီးတာဟုတ်တယ်လေပတ်သက်အများကြီးရချမ်းသာစဉ်းစားတာအဲ့လိုစဉ်းစားဒါပေမဲ့ဖုံဖုံကစဉ်းစားလို့ပဲစဉ်းစားရင်ရေတကြိုကလူကတော်တယ်ဗျအဲ့ထေးကြိုတွေကိုဂျပန်နီးပညာယူပြီးတော့သူကတကြားလို့ထညက်ကိုတကြားလို့တယ်ထော်ရီရှူဂါပေါ့ရိုးတကြားကစီးကြိုသမားတွေအတွက်အန်ရရှိတယ်ထညက်တကြားအန်ရမရှိအဲ့မှာထညက်ကိုအရင်နေ့ကတရားနေရအစားထုတ်ပြီးသုံးလို့ရတယ်ဆိုတော့သိတယ်ဘာလို့မနိုင်လဲဆို moisture မနိုင်တာအဆိုးမထိန်နိုင်တာထညက်ကအဆိုးပြန်အဲ့ဒါကိုအဲ့ moisture ကို dry ဖြစ်အောင် technique တစ်ခုကိုဂျပန်ကနေနီးပညာရလာတော့သူထညက်တကြားဆိုနာမည်ကြီးသွားအခုနောက်တစ်စက်နောက်သူထုတ်တယ်ဘီယာထုတ်တယ်အခုကျတော့ဘီယာတော့2မျိုးထုတ်တယ်တော့ဟိုတော့တို့ဒီမှာထရီတစ်မျိုးမှ900ပဲရထရီကိုတစ်မျိုးဒါတနေ့ကုန်ကြနေတဲ့ဟာနော်900ပဲရဟိုသူဘီယာဘူးလေးလို့ဘူး9000လောက်ရှိအဲ့ဆိုတစ်မျိုးကိုအနည်းဆုံး10ဘူးကနေ10ဘူးလောက်ထိရဘယ်လိုပဲပြော900တန်ကနေပြီးတော့9000တန်ဖြစ်အောင်လုပ်သွားနိုင်တာဉာဏ်ရှိမှရဟုတ်လားအဲ့တော့ဘယ်တော့နေကိုရှိနေတဲ့အချိန်တွေကိုဘယ်လောက်တိုးတက်အောင်လုပ်မလဲဆိုတဲ့ဟာကိုအများနဲ့စဉ်းစားနေရတယ်လက်ရှိအချိန်တွေမှာဘယ်တော့မှ not contentment ဘယ်တော့မှတင်းတိမ်မနေရဘူးအဲ့ဒါမှတိုးတက်တာလူတစ်ယောက်ကကိုယ့်အချိန်တွေကိုတင်းတိမ်ပြီးတော့ရောင်ရဲတာလို့တင်းတယ်အဲ့ဒါမဟုတ်ဘူးပြင်းတာဘာမှရည်ရွယ်ချက်ရည်မှန်းချက်မရှိတဲ့သူကငပြင်းနေပြင်းမှများတော့လူကဖြင်းသွားတော့ဘာမှသုံးမရတော့အဲ့ဒါကြောင့်မပြင်းရရည်ရွယ်ချက်ရည်မှန်းထားဘာထားမလဲမရိယာဘောပြောရည်ရွယ်ချက်ကြီးမှထားတဲ့အခါကျတော့ဗသက်ကနေအမြဲတမ်းထုတ်ပြောနေဘူးလို့လားစိတ်ထဲကနေကြိတ်ကြံတယ်တချို့ကိစ္စတွေဟုတ်လားအကြံကြီးထားစကားနည်းနည်းပြောနှုတ်ထွက်နည်းစေမြဲစေအဲ့ဒါမင်းညာလည်းဘုံမင်းတို့ပြောခဲ့ဘယ်လိုပဲနေရည်ရွယ်ချက်ရှိတယ်ပေါ့ရည်ရွယ်ချက်ရှိအဆိုတော့အားကြသွားတယ်ခိုင်းရရုပ်ရှင်မင်းသားဖြစ်ချင်သွားကိုကျုပ်ကတော့ရုပ်ရှင်မင်းသားဖြစ်လို့ရတဲ့ရုံကိုလူရှင်တော်လောက်တော့ဖြစ်ရပါဒါပေမဲ့ရည်တရားမပြောတဲ့ဘူးကလူရှင်တော်လည်းမဖြစ်နိုင်ဒါပေမဲ့လူတွေကိုအများကြီး performance တွေနဲ့ပြောချင်ဟောချင်40ခုငယ်သေးတယ်ထင်တာငါ42နှစ်ရှိပြီဒါပေမဲ့ဘုံငယ်သေးတယ်ထင်တာခုတည်းနဲ့တိုက်ကြည့်တော့တွေးတိုးနေနေရှိတယ်ဗျာဟာတခါမှမကြောက်ဘူးချိန်လည်းမချိန်ဘူးတွေးတိုးနေနေလေးစပါပြီဩငါအသက်ကြီးပြီလူဖိုးကြီးကိုဖြစ်လာတယ်ဒါပေမဲ့ကိုယ့်ကိုငယ်တုန်းချိန်နေတာနောက်လည်းသူတို့အသက်အရွယ်ဒီတိုင်းလေးကြီးသွားတာနော်ရီမန်းချက်မရှိလဲကြီးသွားတာရီမန်းချက်ရွေချက်ရှိတဲ့အဲ့ဒီအတွင်းမှာတော့